အားလုံးပဲမင်္ဂလာပါကျွန်တော်တို့ခုတင်ဆက်ပေးမှာတော့ကုန်းမောင်ခေရာဇဝင်နေရဲ့မှာထင်ရှားကြော်ကြားခဲ့တဲ့အမျိုးသမီးများအကြောင်းပြောပြပေးသွားမယ်ရာဇဝင်နေရဲ့အဋ္ဌိယဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်သူပြားလှလို့ပြောလိုက်တာနဲ့တင်းနှင်းစေထားတဲ့နှခမ်းညှို့အားကောင်းတဲ့မျက်လုံးလေးတော့တဒံခံ냐ပြည့်ပြည့်တဲ့မီယိုမဟာဆန်တဲ့နှစ်ဖူးပြင်ထင်းလင်းပေါ်လွင်တဲ့နှာရံကိုပိုင်ဆိုင်ထားပြီးတော့မထေတထေပြုံးတတ်တဲ့ကုန်းမောင်ခင်နောင်အမျိုးသမီးတဦးကိုပြင်းပြင်းကြမှာပါပဲသူပြားလက်ကိုရက်ဆက်သူခတ်ထန်ကြမ်းကြုတ်သူပြင်ပဗဟုသုတနေပါသူလျှောက်ကြားကိုနိုင်ထက်စီနေပြုမှုသူလို့အမျိုးမျိုးပုံဖော်ခဲ့ကြပြီးလက်ရှိအခြေအနေထိတချို့သောမြန်မာလူမျိုးတွေကိုယ်တိုင်ကပြည်ဖြတ်တဲ့စုဖျားလန်းလို့စိတ်ထဲဆွဲနေကြတော့မှဒါကြောင့်ဒီကနေ့ရဲ့ရာဇဝင်နေ့ရအဋ္ဌိယအစည်းအဝေးမှာတော့စုဖျားလန်းရဲ့ဘဝအခြေအနေနဲ့ပြုမှုနေထိုင်ခဲ့ပုံတွေကိုပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်စုဖျားလန်းဆိုတဲ့အမျိုးသမီးကိုမင်းနှုံမင်းကြီးနဲ့နန်းရမိဖုရားကြီးလေးဦးရဲမှာတဦးအပါဝင်ဖြစ်တဲ့စင်ဖြူမရှင်တို့ကမွေးဖွားခဲ့တာပါ။ဒါကြောင့်စုဖျားလက်ဟာဗမာနန်းတော်ရဲ့မဟာစီမဟာသွေးစစ်စစ်အထင်ကရမင်းသမီးတစ်ပါးဖြစ်သလိုနန်းမတော်ကြီးရှင်မင်းနုရဲ့မျိုးတော်လည်းဖြစ်ပါတယ်။နန်းမတော်မဲနုနဲ့စင်ဖြူမရှင်ဆိုတာထက်မြက်လွန်အရေးမြင့်လွန်တဲ့ခုံရီတွေကိုပိုင်ဆိုင်ထားတာကြောင့်တမိုင်းထဲမှာမပါမပီးတဲ့အမျိုးသမီးဇလိုက်ကျော်ရီမန်းအားလုံးသိပြီးဖြစ်မှာပါ။ဒီလိုဆိုမှတော့နန်းမတော်မဲနုရဲ့မျိုးစင်ပြိုမရှင်ရဲ့တမိအဖြစ်နဲ့မွေးဖွားလာတဲ့စုဖျားလက်ဟာလေခေသူတယောက်မဟုတ်မှမြင်သာလှပါတယ်။ဒါကြောင့်ငโกဗီဇထက်တဲ့စုဖျားလက်ဟာနှုတ်ရည်တွတ်တွတ်လက်ရည်တွတ်တွတ်နဲ့ယာစမန်အပြည့်နေထိုင်တတ်သူလေဖြစ်ပါတယ်။စုဖျားလက်ကစိတ်မြန်လက်မြန်ရှိသလိုမြောက်ဦးရင်တော်ဆိုရက်ယောက်ျားလေးတွေပဲသွာလာခွင့်ပြုထားတဲ့နေရာအောင်သွာလာရဲတဲ့အထိနန်းတော်တစ်ခုလုံးမရောက်ဖူးတဲ့နေရာမရှိအောင်နှက်ဆက်တယ်လို့ဆိုပါတယ်။ဒီလိုနေထိုင်မှုတွေကြောင့်ပဲစုဖျားလက်ဟာငယ်စဉ်တည်းကလူသဘောလူမနှောတွေကိုနှောကျေခဲ့ပုံရှားပါတယ်။တာမန်လူတွေနဲ့မတူတမူထူပြီးတော့ခက်အေးအေးနေတတ်တဲ့တီဘောကိုရော်လေးကိုသဘောချခဲ့ပါတယ်။ဒါအပြင်အချွေရန်ထားရင်တော့သူ့အနားမှာတသက်လုံးရိုးသေးကျိုးနုံမဲ့လူမျိုးကိုပဲခါစား권ပြုခဲ့ပါတည်။စုဖျားလက်ကတီဘောကိုရော်လေးအပေါ်မြင့်မြတ်နွနွဆွဲလန်းသလိုမင်းသားကလည်းသူ့အပေါ်အရာရာလွှမ်းမိုးနိုင်တဲ့စုဖျားလက်ကိုအလုံးမဲ့ချစ်မြတ်နူလာပါတယ်ဒီအကြောင်းကိုစုဖျားလန်နာမှာခါစားတဲ့အပြုတော်တူဟာမဖျားမြတ်နူတော်မူတဲ့အထင်မှာတီဘောရှင်ကထိတ်ဆုံးကပါတယ်လို့သုံးသပ်ခဲ့ပါတယ်မောင်တော်တီဘောနန်းသိမ်းပွဲခံယူတော့အသက်16နှစ်ပဲရှိသေးတဲ့စုဖျားလန်ဒိတ်ကိုပြောခဲ့ရှာတာပေါ့ငကိုရဲကဝင်းဝင်းထထနေတတ်သူဆိုတော့ချစ်သူကဘယင်ဖြစ်မိမိကလည်းမိဖုရားကောင်းကြီးဖြစ်ဆိုတဲ့အတွေ့နဲ့ကြည်နူးနေခဲ့တာပါဒါပေမဲ့နန်းတွင်းလူသက်ပွဲကြီးကိုဦးဆောင်ခဲ့တဲ့အစဉ်ပြူမရှင်ကတော့သူတင်တဲ့ရှင်ဘရင်ကိုသူသာချုပ်ကင်ကျင်းခဲ့တာကြောင့်အရာရာဆုစုသဘောလို့ဖြည့်တတ်တဲ့တီဘောဘရင်ရဲ့နာမှာဘသူကိုမှထီမထင်တဲ့စုဖျားလက်ကိုမထားကျင်ခဲ့ပါဘူးမိမိစကားကိုလုံးဝအုတ်တုံနားထောင်တတ်တဲ့တမီးတော်စုဖျားကြီးနဲ့လက်ဆက်ပေးဖို့သာအပတ်တကုတ်ကြိုးစားခဲ့ပါတယ်ဒါပေမဲ့စုဖျားလက်ကိုပါထုတ်ချင်တဲ့အစဉ်ပြူမရှင်ရဲ့လှုပ်ဆောင်ချက်တွေဟာအရာမထင်ခဲ့ပါဘူးချစ်သူကိုတခြားအမျိုးသမီးတယောက်ရဲ့လက်ထဲမထည့်ပေးနိုင်တဲ့စုဖျားလက်ဟာအားလုံးဝိုင်းတားနေတဲ့ကြားထဲကတီဘောဘရင်ရဲ့အဆောင်တော်ရင်တွားရောက်နေထိုင်ခဲ့ပါတယ်။ဒီလိုနဲ့တီဘောဘရင်ရဲ့နှုတ်ထွက်စကားတိုင်းဟာစုဖျားလက်မှစုဖျားလက်ဖြစ်လာခဲ့ပါတယ်။နောက်ဆုံးမတက်တာလို့စုဖျားကြီးနဲ့စုဖျားလက်ကိုအတူတူဗိတ်သိက်ခံမိဖုရားတင်မြှောက်ခဲ့ရပါမယ်။စုဖျားကြီးနဲ့မင်္ဂလာဦးညမှာတော့တီဘောဘရင်ဟာစုဖျားလက်နာကတပွားမှမခွာခဲ့ပါဘူးစုဖျားလက်ဟာကောင်းမောင်ခေရဲ့နန်းတွင်နေထိုင်မှုမှာတလင်တမယာစနစ်ကိုပထမဆုံးစတင်ကျင့်သုံးတဲ့အာခအမျိုးသမီးဖြစ်ပါတယ်အသက်16နှစ်အရွယ်မိမငယ်တယောက်ဖို့ကိုချစ်သူကိုဘယ်သူနဲ့မှမညှိစွန့်စေချင်တာတဘာဝကြပါမယ်ထင်းမှုနန်းရာတွေအတွက်တော့ရှုပ်ထွေးမှုတွေဖြစ်ပေါ်ခဲ့ပါတယ်စုဖျားလက်ဟာတီဘောဘရင်နာကနေအမတော်စုဖျားကြီးကိုပတ်ထုတ်ခဲ့တယ်လို့ဘရင်ရဲ့ကိုလုတော်အကြီးအထွက်ကိုလည်းကန့်သက်ခဲ့ပါတယ်။မိဖုရားထက်မှန်တင်မြှောက်ခွင့်ကိုလည်းပိတ်ပင်ခဲ့ပါတယ်။စုဖျားလက်ဟာအပေးကန့်ရရောသလားတီဘောဘရင်နဲ့ပတ်သက်လာရင်တော့ဘယ်အရာကိုမှဆက်ဆက်ထိမခံခဲ့ပါဘူး။အပြိုတော်တွေကစုဖျားလက်ရဲ့မျက်နှာကိုအရှိအကဲကြည့်ပြီးချစ်ကြောက်ရူသေးရပါတယ်။
တခါကစူဖျားလက်နောက်မှာခါစားတဲ့ရှမ်းမင်းသမီးလေးပင်းခင်ခင်နဲ့တီဘောပြင်းတို့ကြည်ဟန်စကားပြောဟန်တွေမတင်တော်ကြတဲ့အခါစူဖျားလက်ကပင်းခင်ခင်ကိုနှမ်းတော်ရေကနေရိုက်ပုတ်မောင်းထုတ်ခဲ့တယ်လို့ဆိုပါတယ်တီဘောပြင်းအပေါ်မှာလဲသူတယောက်ထဲသာအနိုင်ယူဆွေးနွေးခြင်းတဲ့သဘောရှိပုံရပါတယ်စူဖျားလက်ကစိတ်ဆိုးပြီးဒေါသထွက်နေချိန်မှာဆိုရင်တီဘောပြင်းကိုရှမ်းဘုံလို့ခေါ်ဆိုအော်ဟစ်ပါတယ်ဒါပေမဲ့အကြောင်းမလစွာပဲစူဖျားလက်တတရကိုဝန်ဆောင်နေချိန်မှာတော့တီဘောပြင်းဟာဒိုင်းခင်ခင်နဲ့မြစ်တာမျှခဲ့ပြီးဒိုင်းခင်ခင်ကိုမဆောက်ရှောက်နိုင်ရင်ထီးနှံဆက်ပြတ်ပါစေဆိုပြီးဂတိပေးခဲ့တဲ့အထိဖြစ်ခဲ့ကြပါတယ်ဒါကိုသိသွားတဲ့နောက်မှာတော့စူဖျားလက်ရဲ့ဒေါသဟာရမ်းမုံမိကျပေါက်ကွဲခဲ့ပြီးတီဘောပြင်းကိုလည်းကျွန်စော်နန်းနေလို့အော်ဟစ်ခါမျက်နှာကိုဆွဲကုပ်တဲ့အထိဖြစ်ခဲ့ကြပါတယ်နောက်မြောင်းမှာတော့ကိုဝင်လွယ်ထားရတဲ့ဒိုင်းခင်ခင်ကိုရတဲ့နီးနဲ့အပြက်ရှင်းပစ်ခဲ့တာတော့အားလုံးအသိပါပဲ။စူဖျားလက်ကသူချစ်ရတဲ့မောင်တော်ဘရင်ကိုဘာနဲ့မှအညီအဆုံးမခံနိုင်။ဘာကြောင့်မှအထီးကိုင်မခံနိုင်ဘူးဆိုပြီးတော့အချစ်တစ်ခုရဲ့ရှေ့ရှုခဲ့တာလည်းမြင်သာလှပါတယ်။ဒီနေရာမှာစူဖျားလက်ရဲ့အပြုအမူဟာမိဖုရဲ့ကောင်းစီတရားအနေနဲ့အမားအမှန်ဝေခွဲဖို့ထက်အချစ်စိတ်မွန်နေတဲ့အနေအထားလို့ဆိုနိုင်ပါတယ်။အရင်နောက်ပိုင်းမှာတော့တီဘောပြင်းကစူဖျားလက်အနားမှာတည်ငြိမ်သွားခဲ့ပြီးတိုင်းပြည်အရေးကတော့ပုံမလှုပ်ခတ်လို့လာခဲ့ပါတယ်။ဂျီတီရှာနယ်ချဲရီနယ်ပြင်သစ်တွေကမြန်မာပြည်ကိုကြားချောင်းချောင်းနေပြီးနန်းတွင်အရေးနဲ့ပတ်သက်တဲ့မဟုတ်မမှန်သတင်းကိုလူထုအကြားဖြန့်ဖြူးထုတ်လွှင့်ခဲ့ပါတယ်။အဲ့ဒီသတင်းတွေကြောင့်တီဘောပြင်းကိုတည်ရည်ရှင်မှုနေတဲ့ရထုတ်ကြီးအဖြစ်စူဖျားလက်ကိုတော့လင်ယောက်ျားပေါ်စိတ်ကြိုက်ချုပ်ကင်ပြီးအာနာအလွဲသုံးစားလုပ်တဲ့ရက်ဆက်ရိုင်းဆိုင်သူအဖြစ်တိုင်းသူပြည်သားအားလုံးကမြင်ရောက်ခဲ့ပြီးဘရင်နဲ့မိဖုရားပေါ်မှာအထင်လွဲစိတ်ပြတ်ခဲ့ကြပါတယ်ဒီတော့စင်ဖြူမရှင်ကသူစကားကိုနားခံမဲ့အထွေးဆုံးသမီးတော်စူဖျားလေးနဲ့အင်္ဂလိပ်လက်အောက်မှာခိုလုံနေတဲ့မြင်ကွန်းမင်းသားကိုလက်ဆက်ပေးပြီးတီဘောပြင်းကိုဖြုတ်ချဖို့ကြံစီပါတော့တယ်ဒီအကြံကိုသိသွားတဲ့စူဖျားလက်ကမောင်တော်ဘရင်ရဲ့ဖုံးအာဏာတည်ရမှုနှမတော်စူဖျားလေးကိုတီဘောပြင်းနဲ့လက်ဆက်ပေးခဲ့တာကြောင့်မြင်ကုန်မင်းသားနန်းတက်မဲ့အရေးကိစ္စကလည်းပြက်ပြဲသွားခဲ့ပါတယ်ဒါမဲ့တစ်ဖက်မှာတော့ဗြိတိရှာအစိုးရဟာသူ့လက်အောက်မှာခိုးလုံနေတဲ့မင်းသား၃ပါးရဲ့တပါးကိုဗမာထီးနှက်မှတင်ဖို့အစဉ်တစိုက်ဆွေးနွေးလျက်ရှိနေကြစေပါစူဖျားလက်ဟာချစ်သူအာနာတီတိုင်းရေးအတွက်ရရမအေးဖြစ်နေခဲ့ရပြီးအင်္ဂလိပ်တွေကိုလည်းပိုမိုအမြင်မကြည်ဖြစ်ခဲ့ပါဗါးအဲ့ဒီအတော်တွင်းမှာပဲတီဘောဘီရင်နဲ့အင်္ဂလိပ်တို့အကြားမကြည်လင်မှုတွေပိုမိုများပြားလာခဲ့ကြပါပြီအင်္ဂလိပ်တို့ပေးပို့တဲ့ရာဇသံမှာဗမာနန်းတွင်ထုံးစံကိုမျက်ွယ်ပြုရင်သီးတဲ့စကားလုံးတွေကရာဇမန်ရှန်ရှန်တောက်တဲ့စူဖျားလက်ကိုအမျက်ချောင်းချောင်းထွက်စေခဲ့ပါတယ်ချစ်သူနဲ့ဇာတိမှန်ပြင်းထန်မှုကိုပဲတတ်ဝင်လာတဲ့စူဖျားလက်ဟာတကယ်တော့မှတော့နန်းပြင်ပအခြေအနေတွေကိုရေးရစွာမသိခဲ့ပါဘူး။အဲ့ဒီအချိန်မှာဗမာတပ်မတော်ကအင်္ဂလိပ်တွေနဲ့စစ်တိုက်နိုင်တဲ့အနေအထားလည်းမရှိသလိုအင်အားအရာမှလည်းနှေးပေါင်းလွှမ်းနေခဲ့ပါတယ်။လက်တွေ့အနေအထားအရဆိုရင်လည်းစစ်တိုက်ဖို့အားပေးနေကြတဲ့တိုင်တာမင်းစီနဲ့တကွနောက်လိုက်တော်တွေအားလုံးဟာဗမာပင်လယ်ကမ်းရိုးတန်းအောင်တော့ကျော်လွန်ဘူးသူတွေမဟုတ်ကြပါဘူး။ဒါပေမဲ့အကျိုးလိုလိုညောင်ရီသွန်းတဲ့အမတ်တွေရဲ့ဝင့်ကြွားပြောဆိုမှုနဲ့အားပေးအားမြောက်လုပ်မှုတွေကြောင့်စူဖျားလက်ကစစ်ထွက်ဖို့ကိုသာအာတန်နေခဲ့ပါတယ်။ဒီအကြောင်းကိုချင်းချိန်မိတဲ့ကင်းဝင်မင်းကြီးကညီလာခံမှာရာဇသံကိုလက်ခံမှုအကြံပြုခဲ့ပါတယ်။ဒါပေမဲ့ရာဇသွေးကြွနေတဲ့စူဖျားလက်ကတော့ကင်းဝင်မင်းကြီးကိုလူပုံအလဲမှာလက်ညှိုးငေါငေါထိုးလို့တကယ်အဖွားအိုကြီးအိုလာတော့ကြောက်နေပြီမဟုတ်လား။မိမတွေနဲ့သာသွားနေစမ်းပါလို့မိန့်တော်မူခဲ့ပါတဲ့။ဒါအပြင်အပြူတော်တွေကိုလည်းကင်းဝင်မင်းကြီးစီထမိန်တထဲနဲ့ရက်တောင်တစ်ချောင်းပေးဖို့မိန့်ကြားခဲ့ပါတယ်။ကင်းဝင်မင်းကြီးကဘလို့ဒါတာမရတဲ့အဆုံးမှာတော့စူဖျားလက်အလိုကြောင့်အင်္ဂလိပ်မြန်မာတတိယစစ်ပွဲကြီးဖြစ်ပွားခဲ့ပါတော့တယ်။ဒါပေမဲ့စစ်ပွဲဖြစ်ပွားရခြင်းကစူဖျားလက်ကြောင့်ပဲတော့မဟုတ်ပါဘူး။မင်းတို့မင်းလက်ချက်ကလေးကအောက်မြန်မာနိုင်ငံဟာအင်္ဂလိပ်လက်ကိုကြားရောက်နေခဲ့ပြီဖြစ်ပါတယ်။အင်္ဂလိပ်တွေကလည်းဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်မြန်မာနိုင်ငံကိုသိမ်းပိုက်ဖို့ခြံရွယ်ထားပြီးဖြစ်ပါတယ်။ဖြစ်ပွားရတဲ့စစ်မှတ်ဟာဗမာအခက်အင်္ဂလိပ်အချက်ဆိုတဲ့စကားအတိုင်း
မင်းနဲ့မိဖုရားငယ်ရွယ်မှုဝင်ကြီးတွေသစ္စာစောင့်တိမှုကင်းမဲ့မှုအရေးချင်းရှိတဲ့နန်းလျာထွက်ပေါ်မလာမှုနဲ့နန်းတွင်းမညီညွတ်မှုသူထက်ငါအာနာရလိုမှုတွေကြောင့်ပဲဖြစ်ပါတယ်ဒါပေမဲ့ဒီအဖြစ်တွေအားလုံးကိုလူအများအကြားရှဲတင်းထက်မြက်တဲ့စုဖုရားလက်ကိုသာစုပုံလက်ညှိုးထိုးခဲ့ကြပါတယ်နောက်ဆုံးမှာတော့ဘိုးချုပ်ပရင်တာကပ်ဦးဆောင်တဲ့အင်္ဂလိပ်တပ်ကြီးဟာအထက်မြမပြည်ကိုသိမ့်ပိုက်ခဲ့ပြီးမင်းနဲ့မိဖုရားနှစ်ပါးကိုခေါ်ဆောင်ဖို့ရေချောင်းကနေချီတက်လာပါတော့တယ်။စုဖုရားလက်ဟာအဲ့ဒီအချိန်မှာနှုတ်ငုံတော်ငားလာနဲ့မပေါ့မပါချီနေကြီးပါ။ဒါပေမဲ့ဒီသတင်းကိုကြားတဲ့အခါနမ်းမြင့်မျော်စင်မောကိုရိုင်းတက်လို့အင်္ဂလိပ်တပ်တွေကိုကြိရှိပါတယ်။အင်အားများပြားလာတဲ့ရန်သူတပ်တော်ကိုမြင်ပြီးမျော်စင်အောင်အရောက်မှာတော့မူးမေ့လဲသွားတယ်လို့ဆိုပါတယ်။မိုးလာတဲ့အခါမှာတော့နှမတော်ရဲ့အမားတွေပါပဲ။နမတော်လောက်ရမလို့မောင်တော်ဟာတိုင်းပြည်ကိုရောထီးနှံကိုပါဆောင်ရတော့မှာပါလားဆိုပြီးငိုကြွေးပါတော့တယ်။ကိုဝင်အရင်မကြီးနဲ့မိမိကိုကိုစိတ်မပူအရေးကြုံတာတော့တိဘောဘရင်ကိုပဲစိတ်ပူနေတဲ့စုဖျားလည်းရဲ့အချစ်ကတော့အံ့ဖွယ်ရပါ။နန်းတော်ကိုဘိုးချုပ်ပရင်တာကရောက်လာချိန်မှာတော့ငိုကြွေးထားတဲ့ဟန်ပန်တစုံတရာမရှိပဲမိဖုရားကောင်းကြီးအဖြစ်အဝတ်အစားတစားပလာအပြည့်အစုံဝတ်ဆင်ပြီးတင်းမာတဲ့မျက်နှာထားနဲ့ဆက်ဆံခဲ့ပါတယ်။စုဖျားလက်ဟာတိုင်းပြည်အားထွက်ခွာဖို့သွားတဲ့လမ်းခရီးမှာတော့မှဘသူ့အမကယူမဆိုင်ဟန်နဲ့ဆက်လိုက်ဖွာနေခဲ့တဲ့အာကအမျိုးသမီးတစ်ယောက်ပါအကမဟေတီမိဖုရားကောင်းကြီးဆိုတဲ့အင်္ဂါရက်နဲ့ကိုက်ညီစွာပဲတိုင်းတပါလူမျိုးတွေကိုကြောက်ရွံ့ရှိုးချိုးဟန်တစွန်းတစားမှမရှိခဲ့ဘူးလို့လည်းဆိုပါတယ်စိတ်ကန်းရောက်တဲ့အခါမှာတော့တွန်းဆုံနေတဲ့တီဘောဘရင်ကိုအသာဖေးမှပြီးလက်တွဲကတင်းမောဘော်ကိုရဲရဲဝံ့ဝံ့ကြွားမြန်းတော်မူပါတယ်တီဘောဘရင်ကိုချင်နာစွာဆူဆိုက်ကြည့်လို့လက်ကိုအသာရတွဲလိုက်တဲ့စုဖျားလက်ရဲ့ဟန်ပန်မြင်ကွင်းကိုအပြိုတော်တူကကြောက်လန့်နေတဲ့ကလေးငယ်တူကိုမိခင်ဖြစ်သူဟာဖိမတယ်လို့ပဲလို့မှတ်တမ်းတင်ခဲ့ပါတယ်။အင်္ဂလိပ်နယ်ချဲ့တွေဟာပြင်ပတက်မဲ့စည်းစိမ်တွေကိုယူဆောင်ဖျက်ဆီးလို့ရခဲ့ပေမဲ့ဗမာထီနန်းကမိဖုရားကောင်းကြီးရဲ့ယာစမန်ကိုတော့ဘာနဲ့မှချိုးနှိမ်ဖျက်ဆီးလို့မရခဲ့ပါဘူး။တင်မောကပ္တိန်ရဲ့ဇနီးကစုဖျားလက်ထိုင်နေတဲ့ဆိုဖာပေါ်ခွင့်မတောင်းပဲဝင်ထိုင်တာကြောင့်တတိထဲတဲ့ပကံများနဲ့မျက်နှာကိုပေါက်ထလိုက်တဲ့ဖြစ်ရပ်ထမင်းမွဲပြင်ပေးတဲ့သူကအောက်ကျသွားတဲ့ခရင်ကိုမစီပဲစပွဲပေါ်ဒီအတိုင်းပြန်တင်ပေးလို့အဲ့ဒီခရင်နဲ့ထမင်းပွဲပြင်ပေးသူရဲ့လက်ကိုထိုးဆိုင်လိုက်တဲ့ဖြစ်ရပ်မင်းနဲ့မိဖုရားစီခစားရင်ဗာလန်နန်းမှကင်ဆောင်ခွင့်မရှိတဲ့ထီနန်တလိထုံးစံကိုတိတိချင်းနဲ့ချောင်းလုံးမျိုးကိုခမ်းမချိတ်ပြီးခက်တတီဝင်လာတဲ့အင်္ဂလိပ်အရာရှိကိုတီဘောမင်းတားနေတဲ့ကြားပဲအလှဆိုင်ပန်းအိုးနဲ့ပြစ်ပောက်ခဲ့တဲ့ဖြစ်ရရရနာကြီးမှာတီဘောမင်းနဲ့ရွာဆန်တော့အတူပါစီမဆုံမပို့လာပေးတဲ့အင်္ဂလိပ်အရာရှိဟာအရင်တော့ကလို့ရှောမက်ဂျက်စတီလို့မခေါ်တော့ပဲတီဘောမင်းမရှိတော့လို့နှိမ့်ချတဲ့သဘောနဲ့ခွင်းစုဖျားလန်းလို့တမင်ခေါ်ဆိုခဲ့တဲ့အတွက်အဲ့ဒီငွေတုံးနဲ့ပဲအင်္ဂလိပ်အရာရှိမျက်နှာကိုပစ်ပောက်ခဲ့တဲ့ဖြစ်ရက်ဆရာတွေကစုဖျားလက်ရဲ့မဟာစီမဟာသွေးစစ်မှန်မှုနဲ့မျိုးရိုးဇာတိကုံကိုအလေးထားမျက်နှာမှုတို့ကိုထင်ထင်ရှားရှားဖော်ကျူးနေတာပဲဖြစ်ပါတယ်။ဒါအပြင်တိဘောဘရင်နဲ့ရွာဆန်တော့ဗုဒ္ဓဘာသာထုံနှက်စင်လာရတရဏဂုံတင်ခွင့်မပေးခဲ့လို့အလောင်းကိုလုံးဝထုတ်မပေးဘဲသူ့အနားမှာ၃နှစ်နဲ့၂လကြာအောင်ထားခဲ့ပါတယ်။အလောင်းတော်ကိုထုတ်မပေးရင်အိမ်မော်ကအတင်းဆွဲချမယ်ဆိုပြီးအင်္ဂလိပ်စစ်တပ်ကလာဝိုင်းတဲ့အခါမှာလေအန်ကိုတင်းတင်းကျိတ်ပြီးခွေးနဲ့ရှူးတိုက်ခဲ့တဲ့စုဖျားလက်ရဲ့တတ္တိနဲ့မာနာတကယ်ကိုလေးစားစရာပါနန်းရွှင်လူတက်မှုအကြောင်းမေးမြန်းရမှာတော့စုဖျားလက်ကမိဖုရားကောင်းကြီးဖြစ်တဲ့အချိန်မှာငါအသက်သိငယ်ပါသေးတယ်ဆွေတော်မျိုးတော်တွေကိုတတ်ရလောက်တဲ့အထိငါအသေးမမပါလို့ငင်းဆန်ခဲ့ပါတယ်စုဖျားလက်ဟာနောက်ဆုံးအချိန်ထိအသေးအံမမမကြမ်းဖြစ်နေတာတော့အင်္ဂလိပ်တို့စီစဉ်ပေးတဲ့ဆေးကိုမမီဝဲပဲအသေးခံသွားခဲ့ပါတယ်ဒီလိုအပြုတ်အမူတွေနဲ့ဘဝတစ်ခုလုံးနေထိုင်ခဲ့တဲ့စုဖျားလက်မိဖုရားဟာတိုင်းပြည်နဲ့လူမျိုးထက်တိဘောဘရင်နဲ့သူ့ရဲ့အတ္တမာနတွေကိုပိုပြီးချစ်မြတ်နိုးခဲ့သလားဆိုတာကတော့မေးခွန်းထုတ်ရမလို့ပါပဲဒီကနေ့ကျွန်မတင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့တိဘောမင်းအပေါ်အချစ်ပိုခဲ့တဲ့ရှားဇဝင်ကအာခအမျိုးသမီးညတောင်စုဖျားလက်ရဲ့အကြောင်းတစ်စိတ်တစောင်းပဲဖြစ်ပါတယ်။ဒီကနေ့ဒီအချိန်ထိစုဖျားလက်နဲ့ပတ်သက်ပြီးလူတိုင်းလူတိုင်းမှာမတူညီတဲ့ထင်ကြေးတွေနဲ့ကောက်ချက်ချမှုတွေရှိနေသေးပါပဲ။
အားလုံးကလည်းဒီအကြောင်းအရာလေးကိုနားထောင်ပြီးပြီဆိုရင်ရာဇဝင်တွေကအဋ္ဌိယတစ်ပါးဖြစ်တဲ့စူဖျားလက်အပေါ်ဘလို့အမြင်လေးရှိသလဲဆိုတာဝေမျှပေးခဲ့ပါအောင်နော်။